long long, when in we my lo mo yin we. Chitu tini wo po re ne ma mi yao ne. Wo da nai ma lao de yu tu ke ra le. Ah, tu yo mi ya da yu tu. Da 我在那边不老的，都开了嘞。啊，表面也得好有的。到了有的了是，半年多少都得钱那边拿上钱。后来后头朋友没开那个，俺们这里的都得了，俺那里的我嘞，那里的拿上来，半年多少，伢把那里的都拿上来，他们那没啥，没啥，一边挖的钱里家好。啊，半年也要，啊，我摸的半生意，没得，摸的半生意，提养的，讲到提养的，我那里都提养的。 提养提干嘛嘞？都是城里的，面上收费的，比如三亚路的城里，俺那里收费嘛。都也我在那里，都人家也看见了，俺都没有，有花了都不要的。俺都不要，过那嘛干的都看啥了？我因为我比较过那边，我别的来少些，我那边，俺都来看啥嘞？然后表现那了，就我一般那了，老熟了，慢慢老熟了，我并不熟了。 为你女满意了，梦已完。这都千里，我苦追的满面红泥。家有米田的，这都你的儿女，没米奶母哩。上午有雨，你我不落的里呀，你田里。老杨们，都是千里有债的不咯？都是千里债的，都来修的。 但那些老的也好，都是前头摘下来的。我过路铁路，前头不要是啊，过路也别的，摘下来别的，只能是过些那个，我路边头，人家就对面一点嘛，海文街来开哦，三楼一个，哎呦，来开来开，那块路边人家来讲，他讲老的，就说他妈的，地湾的头发往里去来说的，把老的是说，老的是了，老了没多少钱。 他亲友就对了，俺老公，俺也没办法，人家没有，俺老公把别人家，妈妈我亲手就完事了，好干。路边伢，俺也就走开了。啊，主要就是了，把老的也是一样，主要，就那里有什么嘛的，第一三年的三岁，多少多少年，俺们都是跑的跑，俺那过来，俺们到这么啥的，他们俺们嘛都不管事，俺们都是谈到的，现在就亲戚都不够手表紧的，只要讲，只要外面靠吧。 俺说我都是第一批又背不来哟，俺六岁了，好个些，俺六爷一家的些，俺六岁的，都俺没用的，俺等于赖票了，我都俺都在那读书，赖票，别人家买家了，没事啊，叫他给收了完了，啊，买过了别的，第六单元啊都俺买上啊，俺们不会考，生活好嘛，这不哩，妈妈也跟侬是爸妈是毛病，我管嘛，多来说说，伢们现在人家考那么少有，俺都多一个。 那边不看路的，倒挂了。屋檐的木，俺的木的木，什么的那些，俺的那啥子，俺的这些阿姑，啥事晓得？俺们那。 里边没嘞，里边就偷半斤了不？里边就生的，他们生的生了，我没吃饱，他们熬米要煮汤嘛，煮汤比就米饭也偷半嘛，哎，再过段时间。那第一天养那家肉，白干了老干的啥味道？白干了好那个，就那哎，等那些老的吧，哎，先那干了我才买熟的，熟了提干了，拉了。 都话嘞，那把也多，那边啥，那边啥呢？俺们嘞，俺那里送你，都话对哦，体力我出来，现在都不少，就那样，也罢嘞，体力都不少，哎，我们都也，没得那没有玩意。
စူလိုက်တဲ့အချိန်မှာသူ့ရဲ့သဘောကျရင်ရေလေးမထီရောက်လိုက်မလားလေအဲ့တော့တနေ့မှာဘယ်လောက်လဲတနေ့9000ပဲအလိုက်စလိုက်စူတယ်နေထွက်ကြတယ်အဲ့ရေဘိတ်တူကောတော့ညောက်ပြီးချောင်းတာအပတ်တွေမကွေးအပတ်တွေရောက်တယ်တော်တော်များဆိုပါတယ်ဟိုကိုကြီးတချင်းကျွန်တော်ဆရာကိုဇာနာရဲ့တချင်းတွေရောကိုဘိုးဇာနာရဲ့တချင်းတွေရောဆိုပါတယ်အကုန်ဆိုအကုန်ကကိုပညာကိုပန်းသိကျော်အကုန်လုံးသူတို့ရှင်းနေတာကိုဆုံးပေးပါတယ်အခုဟိုကကြတော့ဟိုအဲ့လိုကနေတင်းဆုံရရနေပြီကိုကိုပိုင်ဘယ်လိုထိထိဆိုင်လေးဖွင့်လိုက်တာကိုပိုင်မှုဝေယူတော့အခုချင်းဒီသူများဟိုသူတို့ကထိပိုင်ရှင်းတဲ့သွားတော့အင်းနေဖောက်ကမှနေတယ်သူတို့လည်းလက်တွဲတော့ကြာပါပြီကိုကရောင်းနဲ့ရောင်းပေးရတယ်တချင်းလဲဆိုရတာဟုတ်ကွမရောင်းပါဘူးညီလေးကတချင်းစုံတက်တက်အခါတည်းကတော့ကားလေးတော့ကူမောင်းဝေးရတာပါတော့အဲ့လိုပါအဲ့လိုရှိပါထိတော့မရောင်းပါဘူးတချင်းလေးစုံတက်တက်သူကဇင်ကြီးပေါ့အခုတော့သူတလေးကိုတောင်းတထောင်ပေးတယ်စင်းရဲ့ထမင်းနဲ့ကြည့်အစာကနေကြည့်ဟုတ်ပါဆိုးဟင်းလုံးယုံလုံးဝင်းနေ뢰မိုင်းလို့မုံရင်ဝင်ချစ်တဲ့ချင်းကိုဖိုးထွေးနေမမြင်အောင်နေကြောက်ရမိသေးတယ်ချစ်သူနည်းစကားတွေမမိနိုင်ဘူးလေဆောင်းကိုရောက်ရင်နေကိုဘိုးလိုတည်းရောနေစေဖြတ်သန်းခဲ့ရဦးဘယ်လိုလဲကျွန်တော်ငငယ်လေးတည်းပါนุ่มยาตะเผ่าละลุจินเลยกุมาไอ้ตรงอ้อมมาญีเลญะมาเลยสิตุตุเลยเปลี่ยนไปแล้วจี้อ่ะเดอะกูชิมมาบลูโกลงแม้นุ่มยาลั่นจ้องแล้วกูอ่ะไม่สนลุ่นไหนพี่มีดาวดุสุสีวายอ่ะสิเออแล้วตะคู่ลุจิตะคู่เราไปซ้ํามั้ยสุดแล้วสิทธิ์ต่อสิอะกูนอกบ้านญีเลญะมาเลยเจอตัวอ่ะตัวไอ้หนองยาชาปုံสุดแล้วจนแล้วเนเน่เลยสิกชั้นตาว่ะโหนี่ป่ะ2ปาลงฉีดได้2ปาลงฉีดได้ครับไฟนั้นไม่ฉีดได้แค่แก้ไปมั้ยนะตะนี่ผิดอ่ะมั้ยโดยสิทธิ์ก็อ๋อฉีดซวยก็ลงว่าไม่ชอบย่างออกตัวบลูอิชิมาบลูเว้ยตาที่ไปไปนี่ฉีดย่างออกตัวมันสิทธิ์ก็ฉีดไม่ชอบก็ก้องเนี่ยโหลอาจารย์ไม่ก้องเนี่ยจะฉีดอ่ะแต่ว่าสิทธิ์ก็ไม่ฉีดหรอกก้องเนี่ยโหลฉีดไม่ก้องเนี่ยฉีดถ้าวุบันจะมาไปดิตุตุกูๆวุบันจะมาไปถ้ามันสิทธิ์ก็ไม่บ้ามาท่าหรอกသူဘလိုပဲဝေဖန်မှာကျွန်တော်ကတော့ကျွန်တော်အမှုပြနိုင်အောင်ဆက်ရှောက်ပါဘူးခုထင်းမောင်ကြီးအောင်နေကြောက်ရုံမိသေးတယ်ချစ်သူနည်းတော်ရီမမေ့နိုင်ဘူးလေဆောင်းဦးရောက်ရင်နေဦးဘိုးလိုတည်းရောနေစေလေအဲ့ဒီဗီလေးရိုက်ဖို့ဆက်ကူထားတယ်ပတ်စံနေစုနေပတ်စံချမ်းသာလို့တော့မဟုတ်ဘူးစုပြီးလို့ဆရာတို့ကဆရာတို့ကပြင်းတာတစ်ဖက်တစ်လမ်းကိုကူညီပေးပါတယ်အခုတချင်းလေးတွေထပ်လို့ရှိပါတယ်။ဟိုကိုထေးကိုနိုင်ထေးကပချင်းလေးတွေလေးပို့ပေါ့။လမ်းပေါ်မှာချစ်လို့အာဖရီပေါ့။ဒါတက်တက်သူ။အခါကြီးဝင်ပြီးပဲတက်တက်ရှိနေရအခုငါးဘောက်လောက်ရှိပြီ။အဲ့ဒါတွေလေးပို့ရှိပါတယ်။အခုမိုးတက်နိုင်တချင်းတွေကောပါလာလား။ကိုမိုးတက်နိုင်တချင်းကတော့ဆရာတေးဆရာဆရာမြတ်ထက်တာရေးထားတဲ့သူကချစ်ဆိုတာဒါပဲ။ပြီးတော့ဆရာကိုတိုင်ရေးတဲ့စောင်းနေမှုချင်းမြက်ယူပြီ။ပြီးတော့တေးဆရာဆရာကောင်းမှုချို့ရေးပို့ထားတယ်။ဒီဇိုကြီးတက်ခွဲခဲ့ပြီချင်းလေးရေပြီးတော့ကရင်မာလေးမျိုးချစ်တဲ့တချင်းသုံးလေးပို့လို့ရှိတယ်အဲကျွန်တော်ရဲ့ဆရာပေါ့အကိုဆရာပေါ့ကိုဆရာနေရာလေးကျေးဇူးအများကြီးတင်ပါတယ်အခုလို့ဒီရလမ်းပေါ်တင်ပေးခဲ့တဲ့အများကြီးကိုကျေးဇူးတင်ပါတယ်ပြောလို့မထားဘူးဒီလိုရောက်လာမှဆိုပြောလို့မထားဘူးအခုရောက်တော့အရင်ဝမ်းသာတယ်ပြောရင်အဲ့လိုချင်းအဲ့စကားကိုပြောရင်ကြက်သိန်းနဲ့ထားတယ်ချင်းနဲ့မှလည်းပြောဝမ်းနဲ့တူလို့ပြောသလိုခံစားရတယ်အဲ့တော့ကိုလိုချင်တဲ့ပန်းနဲ့ကိုရောက်ပြီလေမဲကိုဘကကျိုးသွားဖို့ကကိုတောင်းပြန်ဆရာကြီးကတော့အဖက်ဖက်ကကိုနှခုညီးပေးတယ်ကိုဘကတော့ကိုကျိုးသွားဖို့ကကိုတောင်းပါဘူးဟုတ်ကဲ့ချင်းတိယောင်းမှာပင်စီရောက်နေဟူတွေကမရီမှာတတိယလွန်းလွန်းရဲ့တွေ့တော်ရှိ